ကျွန်တော်တို့ဒီ TikTok မှာပေါ့နော် TikTok မှာကျွန်တော်တို့ဒီ follower 1000ပြည့်လို့ရှိရင်ကျွန်တော်တို့ဈေးချင်းတောင်းအဝါရောင်လေးပေါ့နော်ဈေးချင်းတောင်းလေးဖွင့်ပြီးတော့ကျွန်တော်တို့ဒါဝင်ငွေရှာလို့ရတဲ့နည်းလေးပေါ့နော် commission ခတွေရယူတဲ့နည်းလေးပေါ့နော်အဲ့ဒါလေးကိုလာရောက်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီ TikTok shop မဖွင့်ခင်ကျွန်တော်အရင်ဦးဆုံးနံပါတ်1ကျွန်တော်အရေးကြီးတဲ့အချက်နဲ့ရရှိပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်နံပါတ်1ကကျွန်တော်တို့ဒီကိုဖွင့်ထားတဲ့ TikTok account အနာမည်နဲ့ကျွန်တော်တို့ဒီကိုချိတ်မှတ်ဘန်ပေါ့နော်ဒီ TikTok shop နဲ့ရတဲ့ပတ်သက်တွေကိုကျွန်တော်တို့ကဒီဘန်နဲ့ချိတ်ပြီးထောက်ရမှာဖြစ်ပါတယ်အဲ့တော့ချိတ်မှတ်ဘန်နဲ့ချေရဘန်အဲ့ဒီဘန်ရဲ့နာမည်နဲ့ကျွန်တော်တို့ဒီ TikTok shop ဖွင့်တဲ့နာမည်နှစ်ခုကတူနေမှဖြစ်မယ်ပေါ့နော်မတူလို့ရှိရင်မိတ်ဆွေတို့အနေနဲ့ TikTok shop ရတဲ့ပတ်သက်တွေကိုကျွန်တော်ဘန်ထဲကိုရောက်မှာမဟုတ်ပါဘူးเนาะအဲ့ဒါနံပါတ်1ချက်နံပါတ်2ချက်က follower 1000ပြည့်ရမယ်ပေါ့နော် follower 1000မပြည့်လို့ရှိရင်လည်းမရဘူးပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် TikTok shop တွေကိုသွားလိုက်မယ်เนาะကျွန်တော် TikTok ရဖို့ဆိုရင်ဒီဘက်ဘေးရဟာလေးပေါ့နော်ကိုယ့် profile နေရာလေးကိုကျွန်တော်နှိပ်ရမှာပေါ့နော်နှိပ်လိုက်လို့ရှိရင်ကျွန်တော်ဒီမှာ follower 1000ဆိုတာဒီအလဲဟာဖြစ်ပါတယ်နော်ဒီလဲဟာ follower 1000ဒါကတော့သူများတွေကိုယ်လာပြီးတော့ follower လောက်တာပေါ့နော်ဒါကိုကသူများကိုသွားပြီး follower လောက်တာဒါကတော့ like တွေပေါ့နော်အဲ့ဒါဒီမှာသူများကိုယ်လာလောက်တဲ့ follower အနည်းဆုံး1000ရှိရမယ်ပေါ့နော်1000ရှိတယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ TikTok Studio ဆိုတာတွေ့ပါလိမ့်မယ်နော်ဒါတော့ဒီနေရာမှာမရှိဘူးဆိုရင်ဒီအပေါ်မှာမြင်းမြန်လေး3ချောင်းရှိတယ်အဲ့ဒါလေးကိုနှိပ်လို့လည်းရတယ်ပေါ့နော်နှိပ်ပြီးတော့တွားပြီးတော့ဖွင့်လို့ရတယ်ပေါ့နော်ဒီမှာဈေးချင်းတောင်းလေးဒါကျွန်တော်ကတော့ဖွင့်ပြီးသားဖြစ်တဲ့ကြောင့်မပေါ်နေပြီပေါ့နော်ဒါလို့မိတ်ဆွေတို့နဲ့မဖွင့်ရသေးဘူးဆိုမပေါ်သေးဘူးပေါ့နော်ဟုတ်ပြီဒါဆိုဒီနေရာလေးကိုနှိပ်မယ်ပေါ့နော်TikTok ကတော့အရင်တော့ဘာရှင်းနေတယ်မတူတော့အခုကဘာရှင်းအသစ်ဆိုတော့ကျွန်တော်တို့ဒါပြောင်းသွားပြီပေါ့နော်ပုံစံလေးတွေကွဲသွားတယ်ဒါဆိုရင်ဒီမှာ TikTok Studio ဆိုတာရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပေါ့နော်နှိပ်ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာဒီနေရာလေးပေါ့နော်ဒီနေရာလေးကိုကျွန်တော်တို့ကနှိပ်ရအောင်ပေါ့နော်ဒီနေရာလေးကိုနှိပ်ပြီးတော့ဒါကျွန်တော်ဖွင့်ပေးရမှာဖြစ်ပါတယ်ဒါလို့ဒီနေရာမှာမဖွင့်ရသေးဘူးဆိုလို့ရှိရင်ဒီမှာဒီပါဝင်ပြီဆိုတဲ့ဟာပုံစံမျိုးလေးပေါ့နော်ပေါ်နေပါလိမ့်မယ်ပြီးရင်ကျွန်တော်ပုံလေးတွေနဲ့ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ဖွင့်ပြီးသားဖြစ်တဲ့အကြောင်းမလို့ပေါ့နော်ဒီမှာဒီနေရာလေးကိုဝင်ငွေရှာခြင်းဆိုတဲ့နေရာလေးမှာနှိပ်လိုက်မယ်နော်ဗီဒီယိုလေးကတော့နည်းနည်းရှင်းမယ်ပေါ့နော်ဒါမိတ်ဆွေတို့ဟွာပေါ့နော်နားလည်အောင်ပေါ့နော်တခြားလေးရှင်းပြပေးတာဖြစ်ပါတယ်ဒီမှာကတော့ကျွန်တော်တို့ဒီချင်းမာတဲ့ကိုထည့်ရတဲ့ပစ္စည်းတွေအတွက်ပေါ့နော်58ခုရှိပါတယ်ဒါကတော့မရောင်းရသေးဘူးပေါ့နော်ဒါ commission ခရောင်းရလို့ရှိရင်ဒီနေရာမှာတက်မှာဖြစ်ပါတယ်ချင်းမာတဲ့ပစ္စည်းတွေထည့်မယ်ဆိုရင်ဒီမှာဒီနေရာလေးမှာအပေါင်းလက္ခဏာလေးနဲ့ချင်းပုံစံလေးတွေ့မယ်အဲ့ဒါလေးကိုနှိပ်လိုက်ပေါ့နော်နှိပ်ပြီးလို့ရှိရင်သူကနေပြီးတော့ဒီမှာပစ္စည်းလေးတွေပေါ်လာပါလိမ့်မယ်အမှထည့်ပါဆိုတာလေးတွေတွေ့ပါလိမ့်မယ်နော်ထည့်ပါဆိုတဲ့ဟာလေးတွေကိုနှိပ်ပြီးထည့်လို့ရတယ်နောက်တစ်ခုကျွန်တော်ပြောချင်တာမထည့်ခင်လေးမှာအရေးကြီးတာဗာလဲဆိုလို့ရှိရင်ဒီပစ္စည်းလေးကိုနှိပ်ကြည့်လိုက်ပေါ့နော်နှိပ်ကြည့်လိုက်လို့ရှိရင် commission ကဘယ်လောက်ရလဲပေါ့နော်ကိုရောင်းရတဲ့ပစ္စည်းတစ်ခုရောင်းထွက်ရင် commission ကဘယ်လောက်ရလဲအဲ့ဒါလေးလည်းကြည့်ရတယ်ဒီမှာပေါ့နော်တစ်ခုရောင်းထွက်မယ်ဆိုလို့ရှိရင် 73.84 ပိုက်ရမယ်ပေါ့နော်ဒါအင်းတစ်ထည့်ရောင်းထွက်လို့ရှိရင်ပေါ့နော်ဒီနေရာမှာကျွန်တော်ကြည့်ရမှာအရေးကြီးတာဗာလဲဆိုလို့ရှိရင်ဒီပစ္စည်းကိုဘယ်နိုင်ငံကနေထုတ်တာလဲပေါ့နော်တရုတ်ပြည်ကလာပို့တာလားထိုင်းနိုင်ငံကနေပို့တာလားပေါ့နော်ဒါလို့တရုတ်ပြည်ကနေပို့တယ်ဆိုလို့ရှိရင်တော့2ပတ်လောက်ကြာရပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့မထည့်နဲ့ပေါ့ချင်းဝါတဲ့ကိုမထည့်ပါနဲ့ဘာဖြစ်လို့လဲဆိုလို့ရှိရင်ဒါကျွန်တော်တို့ဈေးတွေကနေပြီးတော့ဒါ2ပတ်ဆိုတော့တအားကြာရပေါ့နော်အဲ့ဒါဆိုလို့ရှိရင်ဈေးတွေစိတ်ပြောင်းသွားမယ်ပေါ့နော်စိတ်ပြောင်းလို့ရှိရင်ကိုယ်လည်း commission ကမရဘူးရောင်းတဲ့လူလည်းနစ်နာဆုံးရှုံးမှုတွေရှိရပေါ့နော်ခုနကကျွန်တော်နှိပ်ကြည့်တဲ့နေရာလေးမှာဒီနေရာလေးမှာပေါ့နော်ဒီနေရာလေးမှာတကယ်လို့ OVEASE ဆိုပြီးပေါ်နေလို့ရှိရင်ဒါကျွန်တော်တို့တရုတ်ပြည်ကပို့တာဖြစ်ပါတယ်အဲ့ဒါဆိုရင်မထည့်နိုင်ဘူးပေါ့နော်တရုတ်ပြည်ကပို့တဲ့ပစ္စည်းတွေဆိုလို့ရှိရင်အဲ့လိုမျိုးပါပါတယ်နော်အဲ့လိုမျိုးလေးလိုက်နှိပ်ကြည့်ပါအရင်ဦးဆုံး
နံပါတ်1 commission ကဘယ်လောက်ရတယ်ဒီမှာသူပြရတယ်ပေါ့နော်အင်းတစ်ထည့်ရောက်ရင်ပြီးလို့ရှိရင်ဒီနေရာမှာနှိပ်ကြည့်မယ်ထိုင်းနိုင်ငံဆိုရင်တော့ဒီမှာဒီလိုမျိုးပြတာပေါ့နော်ဒီမှာ29 30ဆိုရင်နောက်ဆုံးထားရရပါ2ရက်ပေါ့နော်2ရက်ဆိုရောက်တယ်အဲ့ဒါမှမဟုတ်ပဲတစ်ပတ်နှစ်ပတ်လောက်ကြာရဆိုတဲ့ဟာဆိုရင်ဒါတေးဝီရပို့တာဖြစ်ပါတယ်နော်ပြီးလို့ရှိရင်ထည့်မယ်ဆိုလို့ရှိရင်ဒီမှာထည့်ပါဆိုတဲ့ဟာလေးကိုနှိပ်လိုက်ပေါ့နော်နှိပ်ပြီးပါလို့ရှိရင်ဒီမှာတွားနေပြီးတော့နမူနာရယူမည်ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ဒါသူစီကနမူနာပစ္စည်းတောင်းလို့ရပါဘောနော်အလကားသူကနေပို့ပေးမှာဖြစ်ပါတယ်အဲ့ဒါကိုကိုကနေပြီးတော့ဈေးတဲ့တွေကိုဒါဝတ်ပြရမယ်ပေါ့နော်အင်ကြီးကဘလို့ကောင်းတာပါညာပေါ့နော်ဗီဒီယိုရိုက်ကြော်ညာလို့လည်းရရပေါ့နော်ဟုတ်ပြီဒါတော့တနေရာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ဒါအပြင်မှာပေါ့နော်သွားမယ်ပေါ့နော်အပြင်ဘက်ကိုသွားလိုက်ပါမယ်ကိုရဲ့ဒီ profile ပုံနေရပေါ့နော်ဟုတ်ပြီဒါ profile ပုံနေရကိုရောက်ပြီဆိုလို့ရှိရင်ဒီမှာနှိပ်မယ်ပေါ့နော်နှိပ်ပြီးတော့ဒါကိုယ့်ရဲ့ချင်းအောင်ထဲမှာပစ္စည်းတွေဘယ်လောက်ရှိတယ်ပေါ့နော်58ခုခုနကထည့်လိုက်တဲ့ပစ္စည်းရောက်လာပါတော့ဒီမှာရောက်လာပါနော်ဟုတ်ပြီဒါဆိုလို့ရှိရင်နောက်တစ်ခုဒီအောက်မှာစိုင်ဆိုတဲ့နေရာလေးတစ်ချက်နှိပ်မယ်နော်ဆိုင်ဆိုတဲ့နေရာလေးကိုနှိပ်လိုက်မယ်ဆိုရင်အောက်မှာပစ္စည်းလေးရှိရဲဒီမှာဘေးနားမှာရေးထားရပါတော့အဝါရောင်လေးနဲ့ COD ဆိုတာတွေ့ပါလိမ့်မယ်နော်အဝါရောင်လေးနဲ့ဒီမှာလည်း COD ဆိုတာရှိပါတယ်နော်တကယ်လို့အဲ့ COD ဆိုတာမရှိလို့ရှိရင်မယူပါနဲ့ COD ကဘာလဲဆိုလို့ရှိရင်ပစ္စည်းရောက်ငွေချေပေါ့နော်တချို့ကြတော့ပစ္စည်းမရခင်ငွေကြိုးလွှဲရတာတွေရှိရပေါ့နော်အဲ့ဒါမျိုးဆိုရင်မထည့်နဲ့ပေါ့နော်ဒီမှာဆိုရင်ပေါက်တွေဖြစ်ပါတယ်နော်နမူနာပစ္စည်းတွေလည်းတောင်းလို့ရပါတယ်ခုနကျွန်တော်ပြတဲ့အတိုင်းပေါ့နော်အခုစံနေနာမည်ကြီးနေဆိုရင်ဒီမှာစံရောင်းမယ်ပေါ့နော်နှိပ်လိုက် COD ဆိုတာပါတယ်နှိပ်မယ်နှိပ်ပြီးလို့ရှိရင်ဒီမှာစံတအိတ်ရောင်းရရင်35ဘတ်ရမယ်ပေါ့နော်35.90ဘတ်ရမယ်ပေါ့နော်စံတအိတ်ရောင်းရမယ်ပေါ့နော်ဒီဟာဘယ်ကနေပို့ရလဲဒီမှာကြည့်လို့ရပါပေါ့နော်30ဆိုရင်ဒီမှာရေးထားပါတော့30ဆိုရင်ဒါထိုင်းနိုင်ငံပို့တာပေါ့နော်ချင်းထဲကိုထည့်မယ်ဆိုလို့ရှိရင်ဒီနေရာမှာချင်းထဲထည့်မယ်ဆိုရင်ဒီမှာတစ်ခုရောင်းလင်ပရာဆိုပြီးရေးထားပါတော့အဲ့နေရာလေးတစ်ချက်နှိပ်လိုက်မယ်ဒီမှာချက်လက်တွေအကုန်လုံးပြထားပါတော့ဈေးပန်းတွင်ထည့်မည်ဆိုတဲ့ဟာကိုနှိပ်လိုက်ပါတော့ဒါဆိုရင်ဒီမှာရောက်သွားပြီပေါ့နော်ဈေးပန်းတွေကိုဒါမျိုးဒါမိတ်ဆွေတို့အနေနဲ့ဒါရှာလို့ရပါတော့နောက်တစ်ခါကျွန်တော်ဒီဗီဒီယိုလေးရဲ့အဆက်ပါလဲဆိုလို့ရှိရင်TikTok ရတဲ့ဝင်ငွေကိုဘန်နဲ့ချိတ်ပြညာနီးလေးပေါ့နော်အဲ့ဒါလေးကိုလာရောက်ပြီးတော့တင်ဆက်ပေးပါအောင်မယ်ဟုတ်ကဲ့ကျွန်တော်ဗီဒီယိုကဒီလောက်ပါခင်ဗျာမိတ်ဆွေများအားလုံးကိုစိတ်နဲ့ဗျာကျမ်းမာချမ်းသာကြပါစေကျွန်တော်ဗီဒီယိုကမိတ်ဆွေတို့အကျိုးရှိတဲ့ဘူးလို့ရတယ်ဆိုလို့ရှိရင်မိတ်ဆွေတို့ကချားသူများလည်းပဲမိတ်ဆွေတို့ကသိရအောင်ကျွန်တော်ဗီဒီယိုလေးက subscribe ဆိုတဲ့နေရာစာသားလေးမနှိပ်ရသေး subscribe ဆိုတဲ့နေရာစာသားလေးကိုနှိပ်ခဲ့ပြီးတော့ခေါင်းလောင်းလေးကိုပါတီးတာကျွန်တော်